ကိုချမ်းသာလာတဲ့အခါကျမှဆင်းရဲတုန်းကအတူတူနေပြီးတော့ချမ်းသာလာတော့မှမတည့်ကြပြူကြတယောက်တယောက်မခေါ်ကြဆိုတဲ့မိသားစုတွေတွေ့တယ်အင်မတန်ဝမ်းနည်းစရာကောင်းပါတယ်။ဒီနေ့ချိန်ထိအဒီမောစီသွားမယ်ဆိုရင်ဘယ်အင်ကြီးကိုမဟာထုတ်ပြီးကုရတိအာနာသိမ်းခံထားတော့ကိုဝှချင်ရဝှလို့မရဘူး။နော်မနေ့ကလည်းဟိုအကွက်အင်ကြီး9သိန်းတန်နေတဲ့တော့ဗာမှတ်နေတော့ဒါဝှသွားတယ်။ကိုလည်းကြောကြောလန့်လန့်နေအဲ့အကွက်တွေသိပ်မကိုချင်ပြီမဲ့အခုဝှရတာပဲ။ဒါဟာကိုဘဝမှာလက်တွဲပေါ်ဖြစ်တဲ့အတွက်ဟလာဒေါ်မောစီတို့ဟာဥအောင်ရဲ့ဒီနေ့အချိန်မှာတငယ်ချင်းလူကိုယ့်ရဲ့အမေလူပဲဟဲ့နေကောင်းလားတော့မောသေးလားဒါကိုကတစ္ဆာရှိရှိနေခဲ့မှဒီရွယ်မှာအဆင်ပြေမှာပေါ့ဥအောင်တို့လုပ်ငန်းရှင်တွေတော်တော်များများ40ကျော်ရင်ဒီနောက်အိမ်နောက်ကိစ္စတွေစကြတာပဲအဲ့တော့ဒုလူငယ်တွေလည်းပြောနေတာအခုချိန်အသက်20ကျော်30ပြဿနာမတက်ဘူးမျိုးသား50ကျော်လောက်သုံးနိုင်တဲ့အချိန်မျိုးသမီးသွေးဆုံးတဲ့အချိန်ဒီဘက်ကယောဂါထအဲ့တော့နောက်ဆုံးကြတော့ဥအောင်ခဏခဏပြောသလိုပဲအသက်ကြီးကြီးကငယ်ငယ်နဲ့ကြိုက်တော့ခြေကားကိုလင်းမြန်အင်ဂျင်တက်တယ်လို့ပဲဒုက္ခရောက်ဖို့တာဖြစ်ပြီးတော့